မင်္ဂလာပါ KKD electronic channel နေပြီးတော့ကြိုဆိုပါရစေခုတစ်ခါမှာကျွန်တော်တို့ DIY သမားတွေနဲ့ electronic သမားတွေအတွက်အသုံးဝင်နိုင်မဲ့ဒီ HW140 Russian 320 buck boost converter လေးကိုကျွန်တော်တို့ချက်လောက်လေ့လာကြည့်အောင်အဲ့တော့ဒီ converter လေးဟာဆိုရင် buck boost လို့ပြောတဲ့အတွက်volt အနေကနေအမြင့်ကိုလည်း boost လုပ်ပေးနိုင်တယ်လို့ဘိုအားအမြင့်ကနေပြီးတော့လည်းအနှိမ့်ကိုပြန်ပြီးတော့ short ချလို့ရတယ်ပေါ့နော်သူရဲ့နောက်ကျောဘက်ကိုကြည့်လိုက်မှဆိုရင်output voltage အနေနဲ့ 0.5 ကနေ30 volt အတွင်းကို output ထုတ်ပေးနိုင်ပြီးတော့ input ကတော့ 5.5 volt ကနေ30 volt ထိ input တွင်းပေးလို့ရတယ်ပေါ့နော်အဲ့တော့သူရဲ့website မှာကျွန်တော်ရှာကြည့်တဲ့လောက်ကတော့သူ့ရဲ့ watt က35 watt ပေါ့နော်35 watt အများဆုံးထွက်တယ်လို့ရေးထားတယ်ပေါ့နော်အဲ့တော့တစ်ချက်လောက်သူ့ကိုကြည့်ကြည့်အောင်အဲ့တော့ပထမဆုံးသူ့ကို power supply ကြည့်ကြည့်မယ်ပေါ့နော်အဲ့တော့သူက 5.5 volt ကနေအလုံးစားလုပ်တယ်လို့ပြောတဲ့အတွက်ကျွန်တော်တို့ power ကို10 volt လောက်ကနေပြီးတော့ကျွန်တော်တို့စတင်ပြီးတော့ပေးသွင်းကြည့်မယ်ပေါ့နော်အဲ့တော့power supply ကို10 volt ထားလိုက်မယ်ပေါ့နော်power supply 10 volt ထားပြီးတော့ampere ကတော့ဒီမှာ ampere ကကျွန်တော်3.2 ပေါ့နော်3 ampere ပတ်ချလဲလောက်နဲ့ကျွန်တော်တို့သူ့ကို input သွင်းကြည့်မယ်ပေါ့နော်အဲ့တော့တစ်ချက်လောက်သူ့ကို power supply input သွင်းကြည့်အောင်အဲ့တော့အဝင်ရတော့ဒီဘက်မှာပေါ့နော် in minus နဲ့ in plus ဆိုပြီးတော့သူရေးထားတယ်ပေါ့နော်အဲ့တော့ minus မှာ net ကိုချိန်လိုက်မယ်ပြီးတော့ plus မှာ ni ကိုချိန်လိုက်မယ်ပေါ့နော်အဲ့လိုချိန်လိုက်တာနဲ့အဲ့ဒီမှာဒီလိုလာပေါ်တယ်ပေါ့နော်အဲ့ဒါတော့ screen မှာတော့ဒီ volt နဲ့ ampere နဲ့ပြပေးတယ်ပေါ့နော်ဒီ out ဆိုတာကဒါ output ကိုပေါ်ပြခြင်းဖြစ်တယ်အဲ့တော့ output ကမထွက်သေးဘူး output ampere လည်းမထွက်သေးဘူးပေါ့နော်အဲ့တော့သူ့ရဲ့ input ကိုကြည့်ချင်တော့ဒီမှာ in out ဆိုတဲ့ဒီ clock လေးပေါ့နော်ဒါလေးကိုကျွန်တော်တို့နေလိုက်ရင်input voltage နဲ့ ampere ကိုကျွန်တော်တို့ကြည့်လို့ရမယ်အဲ့တော့ input က10 volt ရှိတယ်ပေါ့နော်အဲ့တော့ output ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာတော့ output ကမရှိသေးဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့သူ့ကို on off clock နေပေးရသေးတယ်ပေါ့နော်အဖွင့်ပိတ်လုပ်ပေးရသေးတယ်အဲ့တော့ကျွန်တော်တို့သူ့ကိုဖွင့်ပေးလိုက်မယ်ပေါ့နော်ဖွင့်လိုက်ရင်ဒီမှာမီးလေးလင်းလာတယ်မီးလေးလင်းလာပြီးတော့ဒီမှာသူ့ရဲ့အောက်ကိုတစ်ချက်လောက်နှိပ်ကြည့်လိုက်မယ်ဆိုရင်အဲဒီမှာ output က5 volt ပဲရှိသေးတယ်ပေါ့နော်input ကကြတော့6 volt ရှိတယ် output ကကြတော့5 volt ရှိတယ်ပေါ့နော်အဲ့တော့သူ့ကိုvolt ကိုကျွန်တော်တို့ပြောင်းကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့အများဆုံးအသုံးပြုတာက12 volt ပေါ့နော်12 volt တွေအများဆုံးအသုံးပြုတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့သူ့ကို12 volt အထိမြင့်ကြည့်မယ်ပေါ့နော်အဲ့တော့ဒီပပေကအားလေးကိုကျွန်တော်တို့လှည့်ပြီးတော့ဒါပို့ကိုလိုသလိုထိန်းချုပ်လို့ရတယ်ပေါ့နော်ဒါကတော့ဒါ CV ဆိုတော့ဒါပို့ကိုထိန်းကြီးတဲ့အားပေါ့နော်ဒီဘက်က CC ဆိုတော့ကျတော့ဒါကားရင်ကိုလိုသလိုချိန်လို့ရတာဖြစ်တယ်အဲ့တော့ကျွန်တော်တို့ပို့တွေကိုကျွန်တော်တို့ချိန်ကြည့်မယ်ပေါ့နော်အဲ့တော့ဒီမှာ output ဟုတ်ပြီ output ကိုကျွန်တော်တို့ချိန်မယ်ဆိုတော့ဒါလေးကိုဒီနိုင်လက်တံလဲသလိုပေါ့နော်နိုင်လက်တံလဲတဲ့အတိုင်းကျွန်တော်တို့လှည့်ပေးလိုက်မယ်ဆိုရင်အဲ့မှာပို့ကတက်လာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က12 volt အထိမြင့်ပေးလိုက်12 volt ရောက်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့12 volt ရောက်သွားပြီဆိုရင်သူ့ရဲ့ ampere ပေါ့နော် ampere ကိုကျွန်တော်တို့ချိန်တဲ့အခါမှာသူကအများဆုံးသူကကြတော့ဘယ်လောက်ထိ ampere ထိထွက်နိုင်တယ်လဲဆိုတာကိုကျွန်တော်တို့ဒါတစ်ချက်လောက်ကြည့်မယ်ပေါ့နော်အဲ့တော့ ampere ကိုချိန်ရင်ကျွန်တော်တို့သူ့ကို short circuit ပေးလိုက်မယ်ပေါ့နော် short circuit ပေးပြီးတော့အဲ့မှာကျွန်တော်တို့ ampere က4 ampere ရှိတယ်ပေါ့နော်ဟုတ်ပြီ4 ampere အမြင့်ဆုံးရတယ်ဒီကကျွန်တော်
ဒီ program ကျွန်တော်စမ်းကြည့်တော့သူက4 ampere အထိပဲရတယ်ပေါ့နော်4 ampere အမြင့်ဆုံးရတယ်ပေါ့အဲ့ခါကျတော့ ampere ကိုကျွန်တော်တို့အလွယ်တကူ ampere ကိုကျွန်တော်တို့ညှိချင်တဲ့ချိန်ချင်တယ်ဆိုရင်ကျွန်တော်တို့ဒီနှစ်ခုကိုတော့ကျတော့ဘိုအားကိုကျတော့ကျွန်တော်တို့ short ပေးလိုက်မယ်ပေါ့နော်ဘိုအားကို short ပေးလိုက်ပြီးတော့အခုက output volt တွေက12 volt ရှိတဲ့ခါကျတော့ဘိုအားတအားများတယ်ပေါ့နော်ဘိုအားတအားများတဲ့ခါကျတော့သူ့ကိုဒီ short circuit ပေးလိုက်ရင်ဒီပူတာတွေဖြစ်တတ်တယ်ပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ ampere ကိုချိန်ချင်တယ်ဆိုရင်ကျွန်တော်တို့ဒီဘိုအားကို short ပြီးတော့မှဘိုအားကို5 volt ဒါမှမဟုတ်ရင်6 volt လောက်ပေါ့နော်ဒီအထွက်ကိုအဲ့ဒါလောက်ထားပြီးတော့ပါဒီအထွက်နှစ်ပင်ကိုကျွန်တော်တို့ short circuit ပေါ့နော် short circuit ဆိုပူးလိုက်တာပေါ့နော်အပင်တွေကိုပူးလိုက်ပြီးတော့မှအဲ့ဒီလိုပူးလိုက်ခြင်းအပြင်ကျွန်တော်တို့ဒီမှာ ampere ကိုချိန်လို့ရမယ်ပေါ့နော်မိမိလိုသလိုချိန်လို့ရမယ်နောက်ပြီးတော့အဲ့ဒီလိုမပူးဘဲနဲ့လှုပ်ဆွဲပြီးတော့လေကျွန်တော်တို့ ampere ကိုချိန်လို့ရပါတယ်အဲ့တော့ကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်ရအောင်အဲ့တော့ဒီမှာသူကကျတော့ဒီ output voltage က12 volt ရှိတယ်ဟုတ်ပြီ input voltage ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင် input voltage က10 volt ပဲရှိတယ် output ကကျတော့ကျွန်တော်တို့12 volt ရှိရပေါ့နော်အဲ့ခါကျတော့သူကဒါကတော့ boost လုပ်ပေးတာပေါ့နော်ပိုအားအဝင်က10 volt အထွက်က12 volt အဲ့ဒါဆိုတော့ဒီအဝင်နဲနေရနေပြီးတော့ဒီအထွက်ကိုအများ12 volt ကိုလုပ်ပေးတာပေါ့နော်ပြောင်းပေးတာဟုတ်ပြီအဲ့ဒီခါကျတော့ကျွန်တော်တို့သူ့ကိုလုတ်ဆွဲကြည့်အောင်ပေါ့နော်အဲ့တော့ကျွန်တော်လုတ်ဆွဲကြည့်ရင်ကျွန်တော်ဒီမှာ15 watt မီဒီလေးပေါ့နော် DC မီဒီလေးဒါလေးနဲ့ကျွန်တော်တို့လုတ်ဆွဲကြည့်မယ်ပေါ့နော်အဲ့တော့သူ့ကိုတစ်ချက်လောက်ကြည့်ကြည့်အောင်ဟုတ်ပြီအဲ့တော့ဒီမှာအထွက်မှာကျွန်တော်တို့ချိန်ကြည့်မယ်ပေါ့နော်ဟုတ်ပြီတော်လေးလင်းနေပါတော့ဒီနေရာမှာ BD ကိုနောက်တစ်လုံးနဲ့ထပ်ပြီးတော့စမ်းကြည့်အောင်သူ့ရဲ့ input voltage က6 volt ပဲရှိရပါတော့ output ကတော့12 volt ပေးထားတဲ့အခါမှာဒီမှာလို့ဆွဲလိုက်တော့ 11.9 volt ရဲ့ ampere က 0.8 ပေါ့နော်အဲ့တော့နောက်ထပ်သူ့ကို MIDI တစ်လုံးထပ်ပြီးတော့ချိန်ကြည့်ရမယ်ပေါ့နော်အဲ့တော့ဒီမှာ MIDI လေးပေါ့နော်ဒါလေးပေါ့ကောက်ဒီ15 watt MIDI လေးပေါ့နော်ဒါလေးကိုကျွန်တော်ထပ်ပြီးတော့ချိန်ကြည့်ပါမယ်အဲ့တော့နှလုံးပြိုင်တူချိန်ကြည့်လိုက်မယ်ပေါ့နော်ချိန်ကြည့်လိုက်တဲ့အခါမှာဒီမှာ MIDI နှလုံးလုံးလင်းတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါမှာ input ကကျွန်တော်တို့ 5.9 volt ကိုရောက်သွားတယ်ပေါ့နော်6 volt ကနေ 5.9 ကိုရောက်သွားပြီးတော့ output က 11.9 ပဲနောက်ပြီးတော့ ampere ကတော့ဒါ 1.3 ကိုခုန်တက်သွားတယ်ပေါ့နော်အဲ့တော့ 1.3 ကိုခုန်တက်သွားတယ်ကျွန်တော်တို့ဒီအစပိုင်းမှာကျွန်တော်တို့ပေးသွင်းထားတဲ့ ampere က3 ampere လို့ကျွန်တော်တို့ပေးထားတယ်ပေါ့နော်အဲ့တော့6 volt 3 ampere ပေးထားတယ်အဲ့တော့ကျွန်တော်တို့ lithium battery တွေကိုကျွန်တော်တို့ 2s လောက်စိန်ပြီးတော့မှအသုံးပြုမယ်ဆိုရင် 2s လောက်စိန်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီ converter ကိုသုံးပြီးတော့မှဒီအမျိုးကြီးနှလုံးလောက်ပေါ့နော်ကျွန်တော်တို့12 volt ချိန်ပြီးတော့မှအသုံးပြုလို့ရနိုင်မယ်ဆိုတဲ့သဘောပေါ့နော်ဟုတ်ပြီအဲ့တော့ပူအားရောငြိမ်ရဲ့လားပေါ့နော်ပူအားရောငြိမ်လားမငြိမ်ဘူးလားဆိုတော့ကျွန်တော်တို့တစ်ချက်လောက်စီကြည့်အောင်အဲ့တော့ကျွန်တော် input ကိုတိုးပေးလိုက်မယ်ပေါ့နော် input ကိုကျွန်တော်တိုးပေးလိုက်မယ် input ကိုကျွန်တော်30လောက်ထိထားလိုက်မယ်ပေါ့နော်input ကိုကျွန်တော်တို့30လောက်ထိထားလိုက်မယ်ဟုတ်ပြီဟုတ်ပြီ input ကိုကျွန်တော်တို့30 volt လောက်ထားလိုက်တဲ့အခါမှာသူ့ရဲ့ output ကရောပြောင်းလဲသွားခြင်းရှိသလားကျွန်တော်တစ်ချက်လောက်ကြည့်အောင်အဲ့တော့သူ့ရဲ့ output ကိုကြည့်လိုက်တဲ့အခါမှာမပြောင်းဘူးပေါ့နော်မပြောင်းပါဘူးသူကကျတော့အဲ့ဒါဆိုရင်သူကconstant voltage ရတယ်ပေါ့နော်အဲ့တော့အဝင်အထွက်တွေဘယ်လောက်ပဲပြောင်းပြောင်းဒီပို့အားအဝင်ကဘယ်လိုပဲပြောင်းနေပါစေအထွက်ကတော့ဒါကိုချိန်ထားတဲ့အတိုင်းပဲထွက်ချိန်ထားတဲ့အတိုင်းပဲထွက်မှာပေါ့နော်ပြောင်းလဲခြင်းမရှိဘူးပေါ့ဟုတ်ပြီအဲ့တော့ဒီချိန်နေမှာရောကျွန်တော်တို့လှုပ်ဆွဲကြည့်ရင်ရောဘယ်လိုချိန်နေရှိမလဲပေါ့နော်အဲ့တော့တစ်ချက်ကြည့်အောင်ဒီမှာ input voltage ကဒါ D volt ရှိတယ်
output voltage ကကြတော့12 volt ရှိရပါတော့အဲ့တော့ခုန load ကိုကျွန်တော်တစ်ချက်ပြန်ချိန်ကြည့်အောင်အဲ့ဒါလေးကိုကျွန်တော်ပြန်ချိန်ကြည့်တဲ့အခါမှာဟုတ်ပြီအဲ့တော့မီလင်းနေပါတော့မီလင်းပါတယ်ဟုတ်ပြီမီတော်တော်လေးလင်းတော့တွေ့ရတယ်အဲ့တော့ကျွန်တော်တို့ဒါပိုအားကိုအမြင့်ပေးပြီးတော့မှဒါကျွန်တော်တို့သုံးပြုမယ်ဆိုရင်လည်းကိုချိန်ထားတဲ့ကိုသတ်မှတ်ထားတဲ့ဘို့ကိုကျွန်တော်တို့အငိမ့်ထုတ်ပေးနိုင်တာကိုတွေ့ရတယ်ပေါ့နော်ဒီ converter လေးကအဲ့တော့အများဆုံး35 watt ထုတ်နိုင်တယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဒါမျိုးမီးသီးဆိုရင်အဝင်ကိုကျွန်တော်တို့8 volt လောက်ထားပြီးတော့မှဒါမျိုးမီးသီးကိုကျွန်တော်တို့နှလုံး3လုံးလောက်ပေါ့နော်ကျွန်တော်တို့ပြိုင်တူထွန်းလို့ရမယ်ပေါ့နော်နောက်ပြီးတော့အဓိကတော့ကျွန်တော်တို့အဲ့ဒီလိုထွန်းကျင်နေဆိုရင်လုတ်ကိုအဲ့လိုဆွဲကျင်နေဆိုရင်တော့ဒါကျွန်တော်တို့ ampere ကိုချိန်ရမှာပေါ့နော် ampere ဒီ output ampere ကိုကျွန်တော်တို့သူ့ရဲ့ဒီ converter လေးရဲ့ဒီအမြင့်ဆုံးထုတ်ပေးနိုင်တဲ့ ampere ပမာဏအထိကိုကျွန်တော်တို့ထားပြီးတော့သုံးပြုမယ်ဆိုရင်ကျွန်တော်တို့ဒီပိုအား6 volt လောက်တောင်းပွင့်လဲဒီ lithium battery ဆိုရင် 2S ဆိုရင်ကျွန်တော်တို့က 8.4 ရောက်သွားပြီပေါ့နော် 8.4 volt လောက်နဲ့ကျွန်တော်တို့ကဒါမျိုးမီးကြီးကိုနှလုံး3လုံးလောက်ကိုကျွန်တော်တို့ပြိုင်တူထွန်းလို့ရမယ်နောက်ပြီးတော့ဒီ solar ကနေပြီးပေါ့နော် solar ကျတော့ဒါပုံမှန်နေပူတယ်ဆိုရင် solar ဒီ16ကနေ19 volt ထိလောက်ထွက်တယ်ပေါ့နော်အဲ့ဒါကနေပြီးတော့ကျွန်တော်တို့ဘိုးကို short ချပြီးတော့မှလည်းပဲဒါကျွန်တော်တို့အသုံးပြုလို့ရနိုင်မယ်ပေါ့နော်အဲ့တော့ဒီ converter လေးဟာဆိုရင်အသုံးပြုရတာလည်းလွယ်ကူတယ်နောက်ပြီးတော့သူ့ကျတော့ ampere ဘာညာကျတော့ဒီဘိုအားဘာညာကျတော့လည်းသူကဒီမှာ display တခါတည်းပါတဲ့အတွက်ကြောင့်ဒီမှာတခါတည်းကျွန်တော်တို့ကြည့်လို့ရမယ်ပြီးတော့ ampere ကိုလည်းပဲအောက်မှာကျွန်တော်တို့တခါတည်းကြည့်လို့ရမယ်ပေါ့နော်အဲ့တော့ဒါလေးရဲ့အလုံးလုံးပုံသုံးပြုပုံလေးကိုမိတ်ဆွေတို့အနေနဲ့ကျွန်တော်နားလည်ကြမယ်လို့ကျွန်တော်ထင်ပါတယ်နော်အဲ့တော့ဒီမှာဘိုအားကတော့အထွက်ဘိုကတော့ကိုကြိုက်တယ်လို့ဒါကျွန်တော်တို့ဒီကနေလဲပြီးတော့ချိန်လို့ရတာပေါ့နော်ကျွန်တော်တို့ဒီနိုင်လက်တံတိုင်းလဲမယ်ဆိုရင်ဘိုအားတစ်ပြည့်ပြည့်နဲ့များသွားမယ်နိုင်လက်တံပြောင်းပြန်ကျွန်တော်တို့လဲလိုက်မယ်ဆိုရင်ဘိုအားတစ်ပြည့်ပြည့်နဲ့နည်းသွားမယ်ပေါ့နော်တစ်ပြည့်ပြည့်နဲ့နည်းသွားမယ်နောက်ပြီးတော့ဒီ current ချိန်တဲ့ဟာလည်းအဲ့လိုပဲ current ကိုကျွန်တော်တို့ဒီနိုင်လက်တံလဲတဲ့အတိုင်းကျွန်တော်တို့လုပ်လိုက်မယ်ဆိုရင် current တစ်ပြည့်ပြည့်နဲ့တိုးလာမယ်နိုင်လက်တံပြောင်းပြန်ကျွန်တော်တို့လဲလိုက်မယ်ဆိုရင် current တစ်ပြည့်ပြည့်နဲ့လျော့လာမယ်ပေါ့နော်ဒီ converter လေးရဲ့အကြောင်းကိုဒီလောက်ဆိုရင်အမေဆိုတို့အနေနဲ့နားလည်လိမ့်မယ်လို့ယုံကြည်ပါတယ်အဲ့တော့မိမိရဲ့ဉာဏ်ရှိသလိုပေါ့နော်ကိုယ့်ရဲ့ project တွေမှာ DIY project နဲ့ပတ်သက်တဲ့နေရာတွေမှာမိမိရဲ့ဉာဏ်ရှိသလိုအသုံးပြုလို့ရမှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်